Utao miu ne tang cha yua ma da chao ne shi re mu la tan lun chao mi lang twa re a twa chao pwin chin a mi chao saung pyan le so lou nai ye de ra khan dui ya lo la nei cha ba re tang cha che yua ma shi re da chao ti ro a che khan mu la tan lun chao saung mi lang pya cha twa ra phi ba re ning na chong dong la to ko tu na chong sha ni the din ne chao twa me chin ga yauk la bi so bi me chao sia sian ma re chao da re ne ရွာသားတွေကအခက်အခဲကြုံနေရပြီပေါ့။ကျောင်းမီးလောင်သွားတော့လေ။ကျောင်းဆောင်တဲ့တခုရပြီဆိုပြီးပျော်နေတဲ့အချိန်အခုလို့နောက်ကျောင်းဆောင်တခုပြန်မီးလောင်သွားတော့ကျောင်းသားတွေအတွက်တော်တော်ကိုနစ်နာသွားပါပြီ။မေလ၄ရက်နေ့မနက်တနာရီခွဲအချိန်ခန့်ကကျောင်းဆောင်မီးလောင်သွားတာဖြစ်ကမီးရင်းအကြောင်းအရင်းကြောင်းမီးလောင်သွားတာကိုတော့မသိရသေးဘူးလို့ရွာသားတွေကပြောပါရယ်။2023-2024 ခုနှစ်ပညာသင်နှစ်အတွက်ကျောင်းဖွင့်ချိန်နီးလာနေပြီဖြစ်ပြီးကျောင်းဆောင်မီးလောင်ပြကြသွားခဲ့တာကြောင့်ကျောင်းသားတွေအတွက်စိုးရိမ်နေကြပါတယ်။ကျောင်းအချိန်မီမဖွင့်နိုင်မှာကိုစိုးရိမ်နေကြတာဖြစ်ပါတယ်။တန်ကြာမူလတန်လွန်ကျောင်းကကျောင်းဆောင်တစ်ခုရာရှိပြီးလက်ရှိမီးလောင်ပြကြသွားတဲ့ကျောင်းဆောင်မှာစာတင်ခန်း၃ခန်းနဲ့ရုံးခန်း၁ခန်းပါကြွားပါရယ်။အဲ့ဒီကျောင်းဆောင်မှာဆေးဆူးနှစ်တစ်ခုကြာပြီဖြစ်တာကြောင့်အေဗရီလာကမှခေါင်းမိုးတွတ်တွေအုတ်ခုန်တွေနဲ့တိအခင်းတွေပြန်လည်မူးမှန်ပြုပြင်ထားတာဖြစ်ပါရယ်။ခုလိုဖြစ်ပျက်သွားခဲ့တဲ့ဒီအဖြစ်ပျက်ထဲမှာကျွန်တော်ကျောင်းအတွက်ကတော့အင်မတမနစ်နာတော့တာပေါ့ဒီကလေးတွေအတွက်နဲ့ဒီယူအားရဲ့အခြေအနေအရအိမ်မတမအဲအတိုင်းမတိကိုစိတ်လေးငစ်ပုံကောင်းတယ်စိတ်ပြတ်ဖို့လည်းကောင်းတယ်အဲကလေးတွေကိုလည်းတနာတယ်ယူအားသားတွေကိုလည်းတနာတယ်အဲနောက်နေ့အတွက်ဘယ်လိုလုပ်ရမလဲဆိုတဲ့အရွယ်ချက်တွေအများကြီးချထားတဲ့အပေါ်မှာဖြစ်ပျက်သွားတဲ့အတွက်အဲစိတ်ကိုလုံးဝကိုမချမ်းသာဘူးစိတ်ကိုကြောက်ရွံ့မှုကိုမရဘူးပေါ့2022ခုနှစ်ကစတင်ပြီးကျောင်းသားများလာတာကြောင့်ကျောင်းဆောင်တက်ထတ်တိုးခြင်းကျောင်းဆောင်အဟောင်းကိုပြန်လည်ပြင်ဆင်ခြင်းတွေလုပ်ပြီးနောက်အခုလိုမီးလောင်သွားတာဖြစ်ပါတယ်။ဒါပေမဲ့ကျောင်းဆောင်ဟောင်းမီးလောင်ပြကျသွားတာကြောင့်ကျောင်းသူကျောင်းသားတွေနဲ့ဆရာဆရာမတွေအတွက်အဆောင်မလုံလောက်တဲ့အခက်အခဲတွေဖြစ်လာနိုင်တယ်လို့ဆိုပါတယ်။ဒါကြောင့်အခုပညာသင်နှစ် 2023-2024 ခုနှစ်အမီကျောင်းဆောင်ပြန်လည်ဆောက်လုပ်နိုင်ရေးတက်ဆိုင်ရအစိုးရတာဝန်ရှိသူတွေအပြင်တခြားသောအလို့ရှင်တွေကလည်းကူညီပေးစေချင်တယ်လို့ဆိုပါတယ်။အခုမီးလောင်သွားတဲ့မူလတန်းလွန်ကျောင်းမှာနေ့စဉ်ကျောင်းသားဦးရေ150နီးပါးတက်ရောက်တင်ကြားနေတဲ့အကြောင်းဖြစ်ပါတယ်။